ကျေးဇူးတော်ရှင်အဂ္ဂမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော့တွင်ဆက်ရှိရဲ့3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသမုဒ္ဒရာ6ဆင်းဥပမာပြတရားတော်မတ်တော့ကတော့သမုဒ္ဒရာတော့သမုဒ္ဒရာကိုဟောတဲ့သူသမုဒ္ဒရာအကြောင်းကြီးကိုဥပမာပြပြီးတော့မှခန္ဓာကိုယ်ရဲ့ကျဲလာတဲ့သူလို့မှတ်ရမယ်ဟုတ်လားလောကကြီးပြောနေကြတယ်တဲ့ဘုရားသမုဒ္ဒရာသမုဒ္ဒရာသမုဒ္ဒရာဆိုတဲ့ရေကြီးများတာကိုဆိုတာပါကွာသူလည်းများတာမသိတော့ဘူးသမုဒ္ဒရာခေါ်နေတာသူလည်းများတယ်ရှိပါတယ်သူလည်းများတာပါတော့လို့ဆိုတော့ငါဖြတ်ရှင်ကိုမရေးခေါ်ပြမယ်တဲ့သူမျိုးလုံးငါလည်းသမုဒ္ဒရာနားလည်းသမုဒ္ဒရာနဲ့ခေါင်းလည်းသမုဒ္ဒရာမနှောလည်းသမုဒ္ဒရာသမုဒ္ဒရာ6ဆင်းနဲ့ခန္ဓာကိုယ်ရဲ့မှရှိတယ်ဘယ်ကြောင့်ဒီသမုဒ္ဒရာလို့ဆိုရလဲဆိုတော့မနှောကြည့်လို့မဝနိုင်ဘယ်ဘဝဝသိခဲ့တယ်လို့မရှိဘူးဘယ်တော့တော်ပြီတောင်ပြီပြည့်တယ်ရှင်တယ်လို့ဆိုတော့မရှိဘူးတဲ့ဒါကြောင့်မျက်လုံးကသမုတ်ပြာဒါတွေကြီးရတယ်မဝပါဘူးဒီဘဝလည်းမြေပေးပြောပြီးနောက်တော့မရှိရှင်တော့ပါဘူးလို့ဘယ်တော့မှလာဘူးမဝဘူးတဲ့ဟုတ်ပါဘူးဟောသမုတ်ပြာကတော့ခံသွားသေးတာဟုတ်ပါကျော်များတယ်ဆိုရင်လည်းတနည်းပြောခဲ့သလိုနေလေးချင်းငါးချင်းဆိုတော့မှခံတယ်။ကျော်များတယ်မျိုးမျိုးတွေကဒီဘောကဘောကကူးတယ်ဘောကတာမီဘောကသားနဲ့ခမုန်းကြည့်လို့ပြေးသွားရလား။ပြေးတယ်လို့ရှိရလား။မရှိပါဘူး။ရောပြီးကြမ်းပြီးခံတယ်လို့ရှိရလား။ရှိပါဘူး။အဲ့ဒါမှသမုဒ္ဒရာရှေကောမသိလို့ဘောကဘောရည်များတာသမုဒ္ဒရာကိုခေါ်နေတာသမုဒ္ဒရာဆိုတာကဘယ်တော့မှမပြည့်နိုင်တာမျိုးကိုသမုဒ္ဒရာဆိုရမယ်။ဘယ်တော့မှမခံတာမျိုးကိုသမုဒ္ဒရာဆိုရမယ်။ဟောခံနေတယ်ကွာ။ဟောကြ။ဟောတာ။ဘယ်မှာဒီကားလဲရှင်ဒီနေ့ဘယ်နှခါ။တရင်ကမုန်းပြစ်ရရုံ။အိမ်တိုက်တာ။ကြည့်ရတာတနေ့လည်းကြာကြည့်။နောက်တစ်နေ့လည်းကြာကြည့်။နောက်တစ်နေ့လည်းကြာကြည့်တာ။ဘယ်နည်းကြည့်သွားတာ။ဝါရလာလို့မဲတဲ့အခါကြလို့ရှင်ဖြင့်နဲ့တော်ပြီးကြံပြီးလို့ပြောတော့တဲ့မသားလောင်းကိုမတွေ့လိုက်ပါဘူးသူပြည့်ရှင်တော်ပြီးတမ်းပြီးတန်းသမီးနဲ့နေဖို့ရှင်တော်ပြီးတမ်းပြီးပြည့်ရှာတာဖြင့်တော်ပြီးတမ်းပြီးအင်းရတဲ့ကဆောက်ရရလဲပြင်းပြီးမင်းမို့ပြီးနောက်ပြန်ဘယ်တော့မှမလုပ်တော့ဘယ်တော့မှမကြည့်တော့ဘူးအဲ့ဒါဘယ်တော့မှမလာဘူးဒါကြောင့်မနက်မှာသမုဒ္ဒရာ6ဆင်းရှိတယ်။ပေါ်ကြ။ပေါ်ပါဗျာ။ခန္ဓာကိုယ်ကဘယ်ဆင်းရှိလဲ။မဟုတ်ဘူး6ဆင်းရှိပါဗျာ။ဩော်ဒါရီနေရင်လောက်နေရတော့မျိုးလုံးပေါက်ကိုကွန်ဆက်နေရတယ်မအားဘူး။နားပေါက်ကွန်ဆက်နေရတာမအားပါဘူး။နှာခေါင်းပေါက်ကွန်ဆက်နေရတာမအားပါဘူး။နေရာပေါက်ကွန်ဆက်နေရတာမအားဘူး။ဘယ်ကလည်းတော်ပြီးကြံပြီးနောက်တော့ဖြင့်တစ်သက်လုံးမစားတော့ဘူးလို့လာရလားမသာသူရမဘယ်တော့မှမပြည့်တယ်သမုတ်ကြီးမနောကကြံစီလုံးတွေးလုံးခင်လုံးမင်လုံးတွေဟာတော်ပြီးတမ်းပြီလို့လာကြရလားလာပါဘူးဒါနဲ့သူတို့ဘယ်နဲ့ခေါ်ရမလဲမပြည့်နိုင်တဲ့သမုတ်ကြီးဟာပေါ်ကြပါဘောပါဟောတာဖြင့်ဒီကရမတွေမှာဒီနေ့ဘာလို့ကြာတော့မပြည့်နိုင်တဲ့အလောင်းကျွန်တော်ဆိုလို့ရှိတယ်။မြေလုံးပေါ်ကြာဘောကြည့်တာရည်ကြည့်သမီးလေးကြီးတဲ့ကျမပဲကြီးတဲ့ကျမမကြီးလိုက်။ဇာလုံးကြာလာဟဲ့ဇာလုံးကြာလာဝါလာဟဲ့မြေလုံးပေါ်ကြာကြည့်လာဟဲ့ရှမ်းမလားဟဲ့။နောက်မကြည့်တော့ဘူးလားဟဲ့။မေးရမှာဘာနဲ့ဖြေပါ။မပြေသေးပါဘူး။မဝါသေးပါဘူး။တက်ကြည့်ရတဲ့မုတ်ကြာ။အဲဒီမြေလုံးပေါ်ကြာကိုမောင်ဆိုင်နေရတဲ့အိမ်လုတ်ပြန်ချောချုံမုံမွေလေးလုတ်ပါပြန်ကြည့်ကောင်းဘဝစားလေးနဲ့ကောင်းမုံမွေလေးဝယ်ပါလာလာပါပါလေးကျုံနဲ့လိုက်တာလေအမေမြေလုံးကခွန်ဆက်နေတဲ့ဥစ္စာကိုပဲရှားလို့ပူရရှားပူပြီးခွန်ဆက်နေတာမချစ်စီပြည့်သွားကြလားကွာမပြည့်ပါဘူးလူကြီးရယ်နဲ့လိုက်အောင်
ကျောင်းကူပါဘုရားအင်္ဂါရှိကူပါဘုရားသမန်ခေါ်ကူပါဘုရားအထယ်လေးပတိတွေကူပါဘုရား
ဟုတ်ကဲ့မှန်ပါဗျာငွေနဲ့ရာဂိရကလည်းကိုမနောဘောကိုလည်းကုပါအောင်သိချမ်းသာအောင်သိချမ်းနိုင်ခင်ဖြစ်ရမယ်ဒီဝေဒနာမနောဘောကိုကုပါအောင်အာမလေးတဲ့အမှတို့ဒီမုံကြီးမှုမပြောမှုကိုအလုပ်တည်းဟာတော့သမုန်ကမမပြောရင်မပြောတော့ပြောရမယ်ဆိုလို့ရှိရင်မပြီးရတော့ကျုပ်တော့မလုပ်တော့ဘူးကိုရှိစီရလို့အော်လိုက်ဖို့ကောင်းမင်းကလည်းတော်ကြီးမင်းကလည်းရတာဘာမှပြည့်စုံမှာမဟုတ်ဘူးကောကလေးကလည်းညလာပြီကောအရွယ်လေးတွေလည်းကြီးလာပြီကောဘောကလည်းသူတို့သူတို့ဘောကလည်းငါပြည့်အောင်မလုပ်နိုင်တော့ဘူးဗဇတ်တော့လည်းပြည့်အောင်မလုပ်နိုင်တော့ဘူးငါတော်ဘူးကောတော်ထွက်တော့မယ်မလာဘူးဒီလမ်းမှာတို့ပဲတော်ပါဘူးချမ်းမြေကြပါပဲမောဆိုင်ငယ်လေးမနှဲတာဘူးမနှဲပါဘူးမောင်မင်းတို့ရဲ့မသိပါဘူးရက်ဆဲပါဆိုတဲ့စိတ်လားရလားမနှဲပါဘူးအမလေးမိုက်ချပြန်နိုင်ခါကြီးလားလို့ကဆွဲချက်တံပိုးပဲရှိတယ်မိုက်ချပြတော့ပြန်တန်တယ်ဆိုတော့သမုဒ္ဒရာကိုယ်သမုဒ္ဒရာ၆ဆင်းမှာကိုလောင်းတော့မောရတယ်ဆိုရင်သမုဒ္ဒရာငှားတယ်ကိုလောင်းညင်ညာသေးတယ်ဆိုတော့ဗန္ဓရာခီးတယ်ပါဗျာမောဆိုင်သေးတဲ့ကိစ္စနဲ့ပဲမသာဖို့ရမှာပါဗျာဒါကြောင့်ဒီကနေ့မောဆိုင်ရတဲ့အဆင်ချာတယ်မြင့်ဆင်ချာတယ်ဟဲ့ရောင်းချင်ရဲ့တန်းကဘာနဲ့သေသွားကြတာပေါ့တန်းကိုရောင်းချင်တယ်ဗျာမောဆိုင်မောဆိုင်တန်းကမောဆိုင်ပြီးကြတော့သေသွားတော်တော်လုံးလည်းလောင်းခဲ့ရရဲ့လားလို့မေးပြန်တယ်ဘယ်နဲ့ဖြေကြအောင်လောင်းခဲ့ရပါအားရမည်ပါသေးလားလို့မေးပြန်တော့လေ။အားပါဘူး။အားရမည်မရှိပါဘူး။မရှိဘူး။သဘောကျလား။သဘောကျ။တော်နေနေကသဘောလေးပြန်။သမုဒ္ဒရာရေရောမြတ်မြန်ပြီကွာ။မင်းကလောင်းမြန်ပြီကွာ။ငါတို့ကလောင်းမြန်ပြီကွာ။လောင်းပြီကလည်းသမင်းလောင်းပြီရေရောမအောင်ဆိုပြီးလည်းလေပဲလောင်းမြန်ပြီကွာ။လာဘူးလား။ဒါကိန်းဒီပါရင်းကကိုကမင်းတို့ကစားကြည့်လောင်းနေငါတော့အလုံးမလိုက်ဘူးဆိုပြီးတော့ဆိုင်ကြီးနဲ့သူ။ဘုရားမြန်နေသူ့လောင်းရတယ်အဲ့ဒါလေအလုဟူသေးဟူသေးအခွန်ဆက်တတ်ပြီးမရမယ်ဟုတ်ပါဘူးရှင်းမလားအလုဟူသေးဘယ်လိုဆုံးရချက်ကြောင့်ဟုတ်ပါပါဘုရားဘုရားဆရာကတော့မေးတော့ဘုရားရှင်မိုက်ကဆရာဘုရားဆရာဘုရားရှင်မိုက်ကဆရာဘုရားနဲ့တော့ကာလမဘုရားတော့လုံးနေတာလားလို့မေးလို့ရှင်မပြီးတော့လုံးလို့ရတာဟုတ်ဒီကရနေနဲ့ပါရောင်လေးတော့ရှိတာပဲကြည့်ပါဗျာပါရောင်လေးရှိသေးတာတကယ်မပါသေးဘူးဟေးသာသနာ့နဲ့မင်းအမင်းနေပြတော့ကွာငါရက်ဖြင့်ဒီသမုဒ္ဒရာကိုယ်သမုဒ္ဒရာ6ဆင်းမှာကိုမလောင်းလို့မအားတဲ့ချိန်မှာကျန်တဲ့သမုဒ္ဒရာ6ဆင်း6ဆင်းလေးမျိုးတော့ငါမလောင်းနိုင်တော့ဘူးလို့ပြတာတော့မယ်ဇုံကြီးတဲ့ငရုံးမြင့်ကြီးတဲ့ကမပါဘူးပါပါဗျာပါတယ်မပါဘူးမတော့ပါရတာပါလို့လုံးမြတ်ပဲတော့ဆိုရမှာတော့ညနေတိုင်းမှတော့မှညနေတိုင်းတော့မှဩဘာသာကံကောကာကြီးနဲ့လောင်းဖို့ဆံပေကစိတ်တဲ့ဂျုံပေကဂျမိုဒီပေကဘာလို့ဆိုတော့ငမရရှင်ဘာနဲ့ဖြေကြမလို့ပြည့်တယ်မဟုတ်ပြာလောင်းတာလားမပြည့်တယ်မဟုတ်ပြာဒီလောင်းနေတာလားမသိဘူးနော်ဒါတောင်မှလောင်းကားကကြွားလုံးထုတ်လိုက်သေးတယ်ချုပ်ဒီလိုဝယ်နေချမ်းနိုင်သေးကြတာဒီလိုလောင်းနေရလို့ရှိရင်ချုပ်ကျေနပ်တယ်အမှန်မောင်းရဆိုင်တာတောင်မှမောင်းအောင်လုပ်လိုက်သေးတယ်ဒါတော့ယူတာကွာဟုတ်လားအမှန်လေဒီနေ့တရားတော်ဆိုးတဲ့တရားပါလားဆိုတော့ပေါ်လာတယ်ကွာဒီကနေ့ဒီကလာတခြားသမုတ်ပြရာတွေများဝေလိုက်ဝေပြီးဒီကလာအင်းဒါကညာတိတော်လေအင်းဒါကအမေဘက်ကဆက်တယ်ဒါကဖေဘက်ကဆက်တယ်အဲ့ဒါကြီးလျှောက်လုံးနေပြီမကောင်းဘူးခင်ဟာမကောင်းတာမကောင်းနေချာထွက်နေပြီလို့တောင်းလို့လည်းမရှိဘူးမရှိတော့အရန်ကအရန်တော့ဇုံကဘာပြနေတာတော့မဲတော့ဇုံကဥပ္ပယ်ရောင်းနေတာဖျက်ဘာလာကဇုံကဘာလုပ်နေတာတော့ဘုရားကမိသားစုတော်အမလေးဇုံလုံးကကန်းတော့အိုးပေါင်းမင်းကြီးကလောင်းနေတာပဲပြည့်နေတယ်ပြန်ပြီးတော့အဲ့ဒီတော့ရောက်တော့ရောက်ဘူးလားရောက်ပါပြီအဲ့တော့ငင်းရမယ်ပေတိတိလူမမကလည်းပေတိတိ
ဒီစစ်စစ်ကြောက်တော့မနှောင်းနိုင်တော့ဘူးကြောက်ပင်ပင်ပေးတော့ကြောက်ပြေးတော့မယ်ရှင်းရှင်းနေတော့တခါမှမတော့မတော့ပါဘူးလောက်ဖြစ်ပြရကြည့်ပဲဆုတောင်းနေတယ်နေ့ကတော့အဲအမငါလည်းရှာရတယ်ရှာခဲ့ပြီကွာမင်းတို့ကတော့မဝနိုင်ဘူးကွာအဲ့ဒီနေ့ကတော့မဝနိုင်ဘူးကွာငါလည်းအခုရောက်တယ်တောင်းရပြီကွာမင်းတို့လောင်းရတယ်နဲ့ကြည့်တော့မကွာဟင်တကယ်ပါဘာပေါ်ရဲ့ဘောပဲမရမပြေးရပါဘူးပြေးရပါဘူးပြေးရပါဘူးပါတယ်ဆိုတော့ကတော့ပေါ်ပါလေပေါ်ရမကွာရဲ့ချင်းရာချင်းမဖြစ်ရလေဟင်ဒါဖြင့်တပည့်တို့မင်းတို့သေဖို့ကိုကိုယ်တိုင်ကြိုက်နေတဲ့တော့မျိုးကလိုရတယ်မောဆိုင်ရှာထွက်ပြီးဒီကရာလောင်းခြင်းရဲ့တန်ခမ်းနဲ့သေဖို့ဝင်လိုက်တယ်ဘယ်နဲ့ကွာမောရိုက်ရှာထွက်ရှာထွက်ပြီးတော့ဒီဘုတ်ကိုလဲရတော့လောင်းချင်းကကံကလောင်းချင်းကကံကဒီဘုတ်ပြောတော့ဆိုတာအဲ့ဒါလည်းမြေကံကဆိုရင်အချိန်မပြည့်အမှန်မပြည့်တော့ဘူးဒါနာဝရကံပဲဆက်တာမလဲဘူးလားလဲပါဘူးဒါပေမဲ့ရတိကြမ္မနာပဲလောင်းချင်းတွေလောင်းမပြီးဘဲနဲ့သိဒီတော့ပဲလေးပါရောက်ဒီတော့ဖြစ်အောင်မိုက်တန်းနဲ့နေတယ်လို့တရားကဒီရောက်ပါလားရောက်တော့ရောက်ခွန်းတရားရောက်သွားပြီ။ဘာကြောင့်လဲဆိုတော့ကိုယ်ဆုံးလုံးကောင်းပြ။မပြည့်မှန်းနေသေးတာကိုမိတ်လောင်းနေတယ်ဗျ။လောင်းနေတဲ့စိတ်ကလည်းဘယ်တော့မှမလျှော့ဘူးဗျ။ပန်းကြီးရှိကိုယ်တော့ပန်းကျင်နေ။အမ္မာ။ပန်းကြီးရှိကိုယ်တော့ပန်းကျင်နေတယ်။သူကပြောလိုက်ပြီ။သူကရောက်လာတယ်မျက်နှာကြည့်ရချင်းမကြည့်မသာရှိရချင်းကိုယ်ကတော့မောဆိုင်တာ။ဒီလိုမကြည့်ရင်ဘုရားကြီးရှေ့ရှင်နဲ့ဆိုရင်လောင်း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 ပါကြီးရှိတော့ကအမေတော်ကုန်ပြီလေတော့မဟုတ်တော်ဆိုးရနေတာဆိုးရပါဆိုးရပါလားဘောလားကွာဟောငါရောပြန်လာတဲ့ခါကျတော့ချင်းဥမာတောင်းမိုက်ကြလိုက်တယ်လောထက်တန်းနဲ့မြတ်ဆုံးတဲ့ဘုရားလေးရခဲ့ပြီလောင်းလို့အိမ်မှာအာရုံချမ်းမှန်နေကြတဲ့ဆိုရင်ချင်းအမောကိုပြတ်တာမကြမှာဘူးဆိုလို့ချင်းအိုးဟိုကမောခဲ့တယ်တမျိုးဒီချမောဆိုင်တယ်တမျိုးမလုံးမလို့နာမရှိဒီလိုရှိပဲအဆက်ရှိငါလောင်းနေတော့ကိစ္စမပြေသေးပဲနေချင်းကဆိုပါနဲ့သူငန်းရှိလို့ရေချောက်ကုန်ပြီအမမလေးရနေပြီဖြစ်နေတာကျုပ်ကလည်းဒီတိုင်းမှရင်းမြင်နေဒီတိုင်းဒီတိုင်းဟုတ်ကောမဟုတ်ဘူးလားဒါကြောင့်ဘုရားခင်ကရုဏာကြီးကသမုဒ္ဒရာ6ရှင်းလူမိတ်တောက်ထဲလောင်းနေတာကွာဟုတ်တယ်မဟုတ်လားဟုတ်ပါဘူးမနနာရီပါဘုရားဒီတရားကနာရီမနာရီဘူးတဲ့ကသမုဒ္ဒရာတုတ်လို့ခေါ်တယ်သရဏတန်ယုတ်ရှင်းမလားရှင်းပါဘူးဒါဖြင့်လောကကြီးကဘယ်လိုမှသာများပါလိမ့်မလဲလို့အမှားလို့ကြည့်လိုက်တော့မှရန်ချင်းရဲ့တန်ခါအမောဆိုင်ပေးသွားပြီတကလားဒီလိုမသားကြီးပို့ရတယ်ခင်ဗျာကဲသူ့နေသွားတယ်မသားကိုမတွေ့ဘူးပေါ့တွေ့ပါဘူးရန်ချင်းရဲ့တန်ခါနော်ဒီသားလုံးသမီးလေးကိုမိလားမဟုတ်ကြည့်ရင်တန်ခါဉာဏ်နဲ့တော့သိသွားတယ်ကနဥပါဒံတန်ရပဲအာသမပြေရင်းနဲ့ခြေလုံးခြေလုံးဉာဏ်လုံးကြီးစသုံးသေးတော့ဟုတ်ကလားပေါ့တဏ္ဍာနဲ့လောင်းရဲ့တဏ္ဍာဒါလေးတွေအစိမ့်ဆိုနေရာလေး6ခုမြန်မာကိုဆိုရင်တဏ္ဍာဒါကြောင့်ထိုင်နေကြည့်ဒီဘုရားရှင်ကပြုံးနေလိုက်သေးတယ်မမောမလားအင်းဘယ်ဝတ်နိုင်ပြီစမ်းနိုင်ပြီကြောရစရာရှိတာလေဘုလောင်းထားတဲ့ပုံလေးကညောင်းလေးလူလာတဲ့အခါကြလို့ရှိရင်လေအမောမလားမမရုပ်တယ်လူကအင်းဘခုတ်ကိုဖုံးနေကိုပြန်မရှိဘူးရှိသေးရလားမရှိပါဘူးဘယ်ဆံကကိုပြန်ကြည့်သေးရလားမရှိပါဘူးကိုသွားတော့ကိုပြန်ကြည့်သေးရလားသူတို့ကြောင့်ငါမှတော့တော့မယ်အရှင်ကြီးအိုးအိုးကြီးအိုးဆိုးကြီးဖြစ်ရတယ်ဆိုတော့ပြန်မရှိနိုင်ဘူးစိတ်ကြီးဆိုလိုလေးတော့တော့ဖွေရလာလာလေးတွေအတွက်ကိုပဲတခါတော့သူတို့များမစားလို့ရှိရင်ပြန်ဟောကုန်မင်းကြီးကပြန်လုံးသေးသလိုလိုအမှန်နဲ့လာလေမောမလာလို့ပါဘွာလေးထဲဝေးဒီကလေးထဲဝေးဒီကောင်းမြတ်ရာမှစိတ်တက်တယ်အမလုံးလောင်းလို့ကိုမပြေးနိုင်မှာလားကွာမမလည်းပြီးတော့ကိုကောင်းနဲ့ကိုပြန်မရှိဘူးချွတ်တဲ့နေပြီးလောင်းလာ
ငိမ့်ငိမ့်ကလားကငိမ့်ပါလားငိမ့်ကဲဆိုင်ရသွားကြည့်သူတိုင်းငိမ့်ရဆိုင်နေပြီဆိုင်ပါလားဘောမေပုံကြီးဆန်းပြီးနားမရတယ်လေပါပါလေသဘောပါကြရဲ့ဘောပါပါအဲ့တော့နာတာဓမ္မကိုယ်တော်နားနေတဲ့ဓမ္မဘုရားတော်ကြီးရဲ့ရောင်းရတာတင်းတိမ်မလားလို့မေးလို့ရှိရင်ဘုန်းကြီးစီအဖြစ်မှန်ထွက်သမှာမင်းတိမ်နေပါဘူးဗျာအမတဆူပါလားဆူပါပြီသဘောကြလားသဘောကြအဲမင်းတို့ဧကားတဲ့အချိန်ဒီသမုဒ္ဒရာဟာမပြည့်နေတဲ့သမုဒ္ဒရာကိုယ်သမုဒ္ဒရာလေ6ဆင်းသမုဒ္ဒရာကိုယ်လေးရာလေးရှိအော်ဒီသေခြင်းတော်မြတ်သေဖို့ရာမြင်ပါဘူးခင်ဗျာဆိုတော့ဒီနေ့တရားနဲ့ကြတော့ပေါ်လားပေါ်လားဟုတ်လားရှင်းမလားရှင်းပါအဲ့ဒါကတော့ကံကြီးကြောင့်မြင်ရတော့အယောင်တော်လေးများဆင်းခဲ့ဖက်နေလို့တက်တက်တာတာလောင်းရတဲ့ခါလေးပါတော့ကျမ်းလားကျပါဘုရားခရရင်ချင်းငါကိုလှက်ပါလောင်းရတဲ့ကောင်ပါပါတယ်ဗျာလူလောင်းကလောင်းကဟိုပြန်လေးတွေကမညှိုးရင်ကြိုက်တာပဲသဘောကြလားသဘောကြပါကိုပို့ကိုရဲ့ရှော့လောင်းမှန်ပါတယ်ဒီတိုင်းဘုသပန်ညှိုးပါမလေးတွေပို့တော့မဆိုင်ရမပေါ့ရပို့ကိုဟာယူစားပြီးကြံလာသားပြည့်တယ်မှန်ပါတယ်လောင်းကအားရတယ်ရှိသေးရဲ့လားရှိပါအမေမိုက်တန်းနဲ့ကြီးလာလို့သာသို့ဘူးပဲရှိတော့တယ်။ဒါပေမဲ့မရှိသေးတော့မှရှိပါဘူး။ဘောပါ။ဘောပါ။အဲဒီသမုဒ္ဒရာကြီးကလည်းတခါကျရင်ရှမ်းထလေးတွေကွာ။ရရပြီ။ဒီလိုကြီးကတခါကရှမ်းထလေး။ငါလည်းမလို့ရတာသူတော့သွားဝင်လာဝင်နေရာမကြလို့ရှိလို့ရှင်ရှိသေးတော့ကြောင်များထိုးပြီးကလာချင်မဖြစ်ရတယ်။နင်ကောင်းမှုတော့ငင်ကောင်းလို့ဆင်ခါတော့လိုက်တာလောင်းမှတ်တယ်ဘာဖြစ်လာလဲသွားလိုက်တာထားတယ်မဟုတ်တယ်ရဲ့ထားတာမြင်လို့ဖြစ်လာတယ်လောင်းထားတာလောင်းမင်းနဲ့ထားတာသဘောကျငင်ခါကလေးကျတော့ဒီလမ်းကြီးရတော့တော်နေငင်နေတာကမြင်ပါဗျာဘုရှိရှိဒီလိုထားလို့မတော်ဘူးထင်တယ်မင်းလည်းအမမင်းပေါ့တယ်ထင်တယ်အဆရှိတင်းနေမလှိုင်းနေထားတာလို့ကြောက်ကြောက်တောင်းမင်းကုန်ပြီမရှိကြတာဘုံกว่าလို့မရမှန်းပြောင်းတော့กว่าမရှိပါဘူးရသမုဒ္ဒရာဟိုသမုဒ္ဒရာဆန်းချလာသမုဒ္ဒရာကိုသွားလောင်းလောင်းမှတ်တယ်နဲ့အလုံးကြရနဲ့ကိုသမုဒ္ဒရာကိုဆန်းချထားလာသဘောကျလမ်းချရုံနဲ့မပြီးသေးဘူးတဲ့ဒီဝေရမကြီးသမုဒ္ဒရာဆိုတော့လမ်းချပြီးဝဲဖြစ်သေးတယ်နားပြန်ပြီဘောရပါတော့မဲတဲ့ကဲကြတော့ဘုရားကြည့်ဒီဘုရားကြည့်ဟိုအင်းကြည့်ဟိုပြည့်စည်ကြည့်ချက်ပါပြည့်နေအောင်ဘုရားလည်းနားညလုံးဘုရားလည်းနားဟိုကြည့်လိုက်ကဟိုစင်းစမ်းတော့သူကြည့်ရတော့တော်ရည်ဘုရားကြည့်ရတော့ပြင်းငမောင်းမြတ်ဖျားပဲသောပြေကြရတရားဆိုတရုံးမှာနှုံးလို့နှံဝဲလက်နေတာဘုရားကနေတော့မှန်ပါတယ်ဗျာဘာလို့မကြရတော့ဝဲနေနေတာဗျာရဟန်းတော်တွေကလမ်းကားလေးလမ်းကားလာကတမျိုးဝဲထားတာကတမျိုးလမ်းနဲ့ဝဲတော့မှာတော့မင်းတို့နားလေးလမ်းကြီးစားလို့ဖြစ်တော့မှာပဲဟောလားလမ်းနဲ့ဝဲတော့လည်းနေတဲ့ပုဂ္ဂိုလ်နားလေးလမ်းကြီးစားပဲပရိပါရိသောနားလေးလမ်းကြီးစားတွေကတော့ဘန်းတို့ဖြစ်ရတယ်ဖြစ်ရတယ်စားတာပါဆရာတော်ကဖြစ်ရတော့မှဆရာမသေးကြဘူးလားသေးကြတယ်အဲဒါကြောင့်ဒီညတရားမှာပြန်ခင်ဗျားတို့မဟုတ်ပြာတဏှာရေခမ်းမှာကမ်းမှာပဲဒေါရရေခမ်းမှာခမ်းမှာဆိုင်နေမှာပဲဟုတ်လားတဏှာရေခမ်းမှာဝဲနေမှာပဲကွာတဏှာရေမခမ်းဒေါရရေမခမ်းနေလို့ရှိရင်ဒီသမုဒ္ဒရာကြီးကလည်းပြန်ဆိုင်ရရမှာမဟုတ်ဘူးဝဲလို့လက်ဆက်တတ်မှာမဟုတ်ဘူးဆိုတာသဘောကျလားသဘောကျရှင်းမလားဒါနဲ့ဆက်မှလို့တွင်သာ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 